မင်္ဂလာပါကလေးတို့ရေဒီကနေ့သင်ခန်းစာကတော့စက်ထမတန်းမြမစာအပိုင်း1သင်ခန်းစာ1ဗရောင်းမယ်ကဗျာလေးပဲဖြစ်ပါတယ်ကလေးတို့အနေနဲ့ဒီသင်ခန်းစာလေးကနေကဗျာကိုအတန်နဲ့အတန်ထားနဲ့ရွတ်ဆိုတက်လာမယ်ကဗျာကပေးရခန်းစားမှုရတာတွေကိုဖော်ထုတ်တက်လာမယ်ကဗျာပါကာယံတွေကိုရှာဖွေတက်လာပြီးတော့ကဗျာမျိုးစားကိုလည်းသိရှိသွားမှာဖြစ်ပါတယ်ပဒောင်းမဲ့သင်ကန်းစာကကြပြာဖြစ်တဲ့အတွက်စကားပြင်းနဲ့မတူဘူးကာယံတွေအတန်တွေနဲ့နားထောင်ကောင်းပြီးရွတ်ဆိုလို့ကောင်းဖွဲ့နေထားတဲ့စာပေပုံစံတစ်မျိုးဖြစ်တယ်ဒါကြောင့်ဒီကြပြာရဲ့သဘောကိုနားလည်သိရှိသွားဖို့ဆရာမကမူလာရန်တော့ကကလေးတို့သင်ခဲ့ရတဲ့ကြပြာလေးတစ်ပုဒ်ကိုရွတ်ဆိုပြမယ်သိချာနားထောင်ပြီးလို့ရှိရင်မိခွန်းလေးတွေကိုဖြေချရမယ်နော်တပြေးသေးကဝါဆိုဝါကောင်းရေတွေကြည်လို့တပြေးသိမဲ့ကောက်ဆူကွဲခရာစုကြုံဟိုအထေကညှို့နဲ့မေးကြည့်တွေ့တတ်တဲ့ညှို့နဲ့ဆိုတာကျူးနေလားကွဲမွေးငကားတောင်ကြောက်ဘူးကွဲဒူလေးကြောက်ပေါင်းအတူသွားဆိုအုံးလက်နွားလေးထားခဲ့မဲသွားကွဲသွားကွဲဆရာမင်းသူဝင်ရဲ့တပြေတိကကြပြာလေးကိုနားထောင်ရတာသဘောကျလားကြပြာရွတ်ဆိုရတာကိုရောနှစ်သက်လားနှစ်သက်တယ်ဆိုရင်အကြောင်းရင်းကိုပြောပြပေးပါဆရာမကကြပြာကိုဘယ်လိုပုံစံနဲ့ရွတ်ဆိုသွားတာလဲဟုတ်ပါတယ်ကလေးတို့ရေကြပြာကိုအတန်နဲ့အတန်ထားနဲ့မှန်မှန်ရွတ်ဆိုတတ်မယ်ဆိုရင်နားထောင်ရတာလည်းကောင်းပြီးနှစ်သက်စရာလည်းဖြစ်ပါတယ်ကြပြာဆိုတာကိုကလေးတို့နားလည်သွားပြီဆိုရင်ဗရောင်းမယ်ကြပြာကိုဆရာမနဲ့အတူရွတ်ဆိုကြည့်ကြရအောင်နော်ဗရောင်းမယ်ရွှေအိုးစီဆလွဲတိုင်းနေဘဲကိုင်းလို့ညာရိုင်းဘောင်းစာကမြိုင်တကြားကိုပြိုင်မော်နိုင်မဲ့မောင်ထွေးလက်တီကိုတင်ယုံနေကိုရင်ဘုံအိုးစီကြီးရဲ့ဟိလာရဲလေဟိမာပေါပြိုလေးဆွေဗဒဝါပြိုနဖူးမာထူတဲလို့ဝေချိုးပလီအိုမေရဲ့မျက်နှာဘေးညာစိတ်စင်ထမိန်နေတိကရိယာဝေဝမာမင်းလာလို့လေဟုတ်ပါပြီကလေးတို့လည်းဆရာမနဲ့အတူကြပြာရွတ်တာနားထောင်လို့ကောင်းပါရဲ့ကွဒီတခါတော့ဗရောက်မယ်ကြပြာကိုပို့ပြီးနားထောင်လို့ကောင်းအောင်ပလွေတန်လေးနဲ့တီဆိုထားတာလေးကိုနားထောင်ကြည့်ကြရအောင်နော်တီဆိုပေးရဲ့ဝင်းအဆိုရှင်ကိုလည်းကျေးဇူးတင်ပါတယ်ရှင်ရှင်ဦးစည်းစလွဲတိုင်နေဘဲကိုင်းလို့ညာရိုင်းပေါင်းစားကအမြိုင်ရွှေအိုးစည်းစလွဲတိုင်းနေဘဲကိုင်းလို့ညာရိုင်းပေါင်းစားကအမြိုင်တကြောက်ပြိုင်မောနိုင်မဲ့မောင်ထွေးတကြောက်ပြိုင်ပြိုင်မောနိုင်မဲ့မောင်ထွေးလက်ဒီကိုတင်ယုံနဲ့လက်ဒီကိုတင်ယုံနဲ့ကိုရင်ဘုံအိုးစီကြီးရဲ့အလို့ရှင်ခိလာတဲ့လေလေဟိမာပေါပြိုလေးဆွေဗရဝါပြိုနှစ်ခုမှထူးတယ်လို့ဝင်ဟိမာပေါပြိုလေးဆွေဗရဝါပြိုနှစ်ခုမှထူးတယ်လို့ဝင်ချိုးပလေးချိုးပလေးအိုမေရဲ့မျက်နှာဝေးညာစိတ်စင်ထမင်းနဲ့
ပြားရဲ့ဆိုလိုရင်းကိုမရှင်းပြခင်ခက်စိတ်ဝါရာတွေကိုရှင်းပြပါမယ်။ကိုရင်ဆိုတာကလူရွယ်ကိုရင်ညွန့်ခေါ်ဆိုတဲ့နံစာပါ။ဆက်လွယ်တိုင်းဆိုတာကကျူစရာတွေကိုပခုံးမှာဆက်လွယ်ပုံစံမျိုးတက်စင်ရတာပါ။ဘောင်းစာဆိုတာကြတော့ခေါင်းဘောင်းစာပါ။ဘုံဆိုတာကအခေါင်းထွင်းထားတဲ့တစ်သားလုံးရဲ့ထိတ်နှက်ဖက်မှာ တည်ပါကြက်ထားတဲ့တီးစရာဒူရီယာတမျိုးပါတိကရီဆိုတာကြတော့အလင်းစလို့ဖြစ်တာမနိုင်မနှင်းဖြစ်တာဟီးဆိုတာကအတန်ဟိမ့်ပြီးတော့ညီရာအိုးစီဆိုတာကြတော့ပခုံးမှာတိုင်းလွယ်ပြီးတီးရတဲ့တစ်ဖက်ပိတ်စီဒူရီယာမျိုးပါပြစ်ဆက်ပြီးကြပြားရဲ့ဆိုလိုရင်းလေးကိုဆက်သွားကြည့်ကြရအောင် ဗရောင်းမယ်ကြပြားလေးကိုဆရာစော်ကြီးကနှစ်ဆယ်ရာစုမှာရေးဖွဲ့ခဲ့တယ်ဒီကြပြားလေးရဲ့မှာတကြံကာလပျော့ပွဲရှင်ပွဲတွေအလှူတန်းပွဲတွေကျင်းပတဲ့အခါအိုးစီဝိုင်းနဲ့ပျော့ပျော့ရွှင်ရွှင်တိဆူကောက်ကုန်ကြတဲ့အလေတွေကိုရေးဖွဲ့ထားတယ်ကျေးလက်တော်ရီမှာဆိုရင်တကြံကာလရောက်တဲ့အခါအိုးစီဝိုင်းနေနဲ့တိဆူကောက်ကုန်လေးရှိကြတယ်ဒီကြပြားလေးကအိုးစီဝိုင်းနဲ့ကအိုးစီတီးရဲ့မောင်တွေ
ကိုဆက်လွယ်တိုင်းပြီးဘဲကနေညာကိုခါကင်ပြီးတီးနေတယ်။သူ့ရဲ့အိုးစီတီဟန်ကတကြားမင်းကိုတောင်တွားပြန်ရင်နိုင်မဲ့ပုံပေါ်နေတယ်။မောင်ထွေးကအိုးစီကြီးရဲ့မျက်နှာပြင်ကိုလက်သီးနဲ့အတာတင်ပြီးတီးယုံနဲ့အတန်ကမြည်ဟီးနေတယ်။ကြားပြင်အိုးစီဝိုင်းနာကပြူလေးကိုကြည့်ပြီးတီးလို့မောင်ထွေးရဲ့အိုးစီတန်ကပို့ပြီးမြည်ဟီးနေတယ်။ပြူလေးကညာစင်းအောင်ထမင်ကိုဝစ်ထားပြီးခေါင်းမှာပရောက်ပန်းတွေကိုဝေနေအောင်ပန်ထားလိုက်တာနဖူးပြင်ပေါ်ကိုတောင်ခြာကြနေတယ်။မောင်ထွေးတို့အိုးစီဝိုင်းရှိနေတဲ့ရွာဝင်ဝါလေးမှာကတိကရီဟန်လေးနဲ့ကနေတဲ့ပြူလေးရဲ့မျက်နှာပေးလေးကလည်းအလွန်လှပနေပါတယ်ကဗျာဆိုလိုရင်းကိုနားထောင်ပြီးရင်တော့မိကုံးလေးကိုဖြစ်ကြည့်ကြမယ်။ဘရောက်မယ်ကဗျာတိဆိုထားတာနားထောင်ရတာကိုကြိုက်လား။ဒီကဗျာလေးကိုယူဆိုရတာရောနှစ်သက်လား။အလူတန်းပွဲတွေမှာအိုးစီပိုင်းပါတာကိုသဘောကျလား။အိုးစီကိုအာရပါရတီးနေတဲ့မောင်ထွေးကိုဘယ်လိုမြင်လဲ။ကဗျာပါပြူလေးရဲ့ကတိကရီဟန်လေးနဲ့ကနေပုံလေးကိုမြင်ရပြီးဘလို့ခံစားမိလဲဟုတ်ပါရဲ့ကလေးရေဒီကဗျာလေးကိုနားထောင်ရတာတက်ကြွပျော်ရှင်ရတယ်လို့ပဲမောင်ထွေးနဲ့ပြိုလေးအကြောင်းကလည်းချစ်စရာအလွန်ကောင်းပါတယ်ကဗျာပါခံစားမှုရတာတွေကိုဖော်ထုတ်နိုင်သွားပြီဆိုရင်ကဗျာအမျိုးသားနဲ့ကာယံတွေကိုဆက်လည်လာကြည့်ကြမယ်ဗရောင်းမယ်ကဗျာကအချိုးတဲကဗျာဖြစ်တယ်အချိုးမှာဒွေချိုးတရီချိုးလေးချိုးဆိုပြီးတော့အချိုးတွေရှိရဲ့အဲ့ဒီအချိုးတွေကိုတွဲပြီးရေးဆက်ထားတာကိုအချိုးတွဲကဗျာလို့ခေါ်တယ်။ဒီဘရောက်မယ်ကဗျာလေးကတရီချိုးနဲ့လေးချိုးကိုတွဲထားတဲ့အချိုးတွဲကဗျာမျိုးစားဖြစ်တယ်။ဒီတန်းမှာတော့ကလေးတို့အနေနဲ့ဒီလောက်ပဲမှတ်ထားရင်လုံလောက်ပါပြီ။ကိုင်ယန်ဆိုတာဘယ်လိုမျိုးလဲသိနိုင်ဖို့ဆီယမကကဗျာနှစ်ပိုက်ကိုထည့်ရပြမယ်။အတန်လေးတွေကိုသတိထားနားထောင်ကြည့်ရင်ဘာတူတာတွေရှိလဲသိနိုင်တယ်။ရွှေဩစီဆလွေတိုင်းနဲ့ဘဲကိုင်းလို့ညာရိုင်းပေါင်းစားကမြိုင်တကြားကိုပြိုင်မွန်နိုင်မဲ့မောင်ထွေးရွတ်သွားတဲ့ကဗျာပိုက်ထဲမှာတိုင်းကိုင်းဆိုတဲ့အိုင်းကရင်ရိုင်းညိုင်းပြိုင်နိုင်ဆိုတဲ့အိုင်းကရင်ဒါရီကရည်တန်ကွဲပြီးတရတန်တူတဲ့အတန်နေတနည်းအားဖြင့်ကာယံလို့ခေါ်တယ်။ကဗျာပထမနှစ်ပိုက်ပြီးသွားတဲ့အခါနောက်ထပ်ကာယံတွေကိုဆက်လက်ပြီးဖော်ထုတ်ကြည့်ကြမယ်။
လက်တီကိုတင်ယုံနေကိုရင်ဘုံအိုးစည်းကြီးရဲ့ဟီလာတယ်လေအဲ့မှာယုံဘုံဆိုတာဘာကာယံဖြစ်မလဲကလေးတို့ဟုတ်ပါတယ်အုံကာယံမှာအိုးစည်းကြီးရဲ့ဟီလာတယ်လေအမှားကရော ရှေတဲဘာကာယံဖြစ်မလဲဟုတ်တယ်အေကာယံမှာဟီမာပေါ့ပြိုလေးဆွေပဒဝါပြိုနဖူမာထူးတဲလို့ဝေးအဲ့ဒီကာယံတွေကမာဝါဆိုတာဘာကာယံဖြစ်မလဲဟုတ်ပါတယ်အာကာယံမှာဖူးထူးဆိုတာကရော ဟုတ်တယ်အဲ့ဒါကဦးကာယံမှာထူးတဲလို့ဝေချိုးပလေဦးမေရဲ့မြင်နေပြီအဲ့ဒီကဝေလေမေဆိုတာကရောဟုတ်ပါတယ်အေကာယံမှာညာစင်းစင်းထမိန်နေဒီဂရီရွာဝင်ဝမှာမင်းလာလို့လေအဲ့ဒီမှာကဘီတီ ยีซูราบากายันဖြစ်မလဲဟုတ်တယ်อีกายันမှာวะล่ะရောဟုတ်ပါတယ်အဲ့ဒါကတော့อกายันမှာဒါဆိုရင်တော့ကလေးတို့กายันသဘောကိုနားလည်သွားပြီလို့ထင်ပါတယ်ကလေးတို့အနေနဲ့กายันသဘောကိုနားလည်ပြီးกายันတွေကိုဖော်ထုတ်နိုင်ပြီထင်ပါတယ်ဒါဆိုရင်တော့ ဗရောင့်မယ်နဲ့ပတ်သက်တဲ့မေးခွန်းလေးတွေကိုဖြည့်ကြည့်ကြရမယ်။တဲ့ဗရောင့်မယ်ကဗျာကိုနားထောင်ရသည့်အခါညီတို့ခံစားရသည်နိ။ဟုတ်ပါတယ်။ဗရောင့်မယ်ကဗျာကိုနားထောင်ရတာကာယံတွင်အတန်တွင်နဲ့မို့နားထောင်လို့ကောင်းပါတယ်။နှစ်သက်เสียရလဲဖြစ်ပါတယ်။နဲ့ဗရောင့်မယ်ကဗျာကိုတည်ဆူရသည့်အခါညီတို့ခံစားရသည်နိ။ ဟုတ်ပါတယ်ကဗျာကိုတည်ဆူရတာပျော်စရာကောင်းတဲ့အပြင်နှစ်သက်စရာလည်းကောင်းတယ်ပျော်ရှင်တက်ကြွလမ်းဆန်းမှုလည်းခံစားရပါတယ်။၃ဗရောင့်မယ်ကဗျာမှာမောင်ဤအသွင်ပြင်ကိုပျော်ပြပါ။ဟုတ်ပါတယ်မောင်ရဲ့အသွင်ပြင်ကမင်းသားလို့ခေါင်းပေါင်းကြကိုလွင့်နေအောင်ပေါင်းထားတယ်။အိုးစီကိုဆက်လက်တိုင်းပြီး အားရပါရတင်းနေတယ်။လေကဗျာရဲ့မမဲဤအပြင်စင်ကိုပြော့ပြပါ။မဲကတော့ညာစင်းအောင်ထမင်ကိုဝစ်ထားတယ်။ခေါင်းမှာဗရောက်ပန်းတွေဝင်နေအောင်ပန်ထားတယ်။ကတိကီဟန်လေးနဲ့မဲကလှနေတယ်။ကလေးတို့ရဲ့အဖြေကဒီတက်ပူပြီးရောလဲပြည့်စုံနိုင်ပါသေးရဲ့နော်။မဲခုနေကိုဖြေနိုင်သွားပြီဆိုရင်တော့ ဒီသင်ခန်းစာကိုကျင့်ညက်သွားပြီလို့ဆီယမ်မားကထင်ပါတယ်။ဒီကနေ့သင်ခန်းစာကတော့ဒီလောက်ပါပဲကလေးတို့ရေကျေးဇူးတင်ပါတယ်နော်။